သာကြဒုံမှုကြောင့်ဩဂတ်လဇာဝိုင်းမှာစရည်အေယော်ဒီတိုင်းဒေတာကြီးပသိမ်မြို့ပေါ်၁၁ရက်ကွဲကန်ကြီးတောင်မြို့နယ်ဓာကမြို့နယ်တာပေါင်မြို့နယ်ကြောက်ကုန်းမြို့နယ်ကျုံပြော်မြို့နယ်ဟင်းလားမြို့နယ်နဲ့ပန်းတော်မြို့နယ်များတွင်ရေကြီးမှုများပေါ်ပေါက်ခဲ့ပါတယ်ဒီဒီတဲ့မှာဒီရက်ကမှာရင်းမြုပ်အိမ်ကြီးကလောက်ရှိတယ်မြောက်ရောက်ပါဟိုအကုန်လုံးဆိုရင်ဟိုမနေ့များတယ်ဒီမှာဆိုရင်တော်တော်များတယ်များတယ်ဆိုတာဒီတရက်ကလုံးလုံးလိုပဲအကုန်မြုပ်နေတာဟုတ်ပါဘူးဒီရက်ကတော့တစ်ခါမှမမြုပ်ဘူးပေါ့ပြင်းတော့ခဏလေးဟုတ်အင်ဂျင်2000ကျော်တယ်ပေါ့နော်အကုန်ဟုတ်ကဲ့ဟုတ်ကဲ့ဟိုမနေ့ရက်တော့ရှိတယ်မြုပ်တာအခုဆိုရင်တပတ်နီးပါးတော့ရှိပြီပေါ့ဒီနေ့တေးရေးတက်လာပါပေါ့နော်ရေးရရေးပြီးတင်ဒုက္ခတွေများအား HRWDN လူအခွင့်ရေးစောင့်ကြည့်ကာကွယ်ရေးကွန်ရက်ဖွဲ့ကစားစရာများနဲ့အကူအညီပစ္စည်းများထောက်ပံ့ပေးဝေခဲ့ပါတယ်။အကန်ကြီးတော့ပဲအပိုင်းလေဆိုတာ။မင်းကုန်းမိုင်ရော။ကန်ကြီးတော့ဘယ်နှကြောင်းတော့ပိတ်ထားလိုက်ရတယ်လို့။တိလာဘယ်နှကြောင်းတော့ပိတ်ထားလိုက်ရတယ်။ပိတ်ထားတာဒီကြောင်းဒီမှာပဲဟိုကဘယ်လိုလုပ်ကြလဲ။ကြောင်းဟုတ်ဟုတ်ဘာလဲဘယ်လိုခေါ်ပါလဲ။ဟုတ်ကဲ့ဆက်နေပါ။ဘယ်ဖွဲ့စည်းရမလဲ။အဲ့ရတူပြန်ဒုက္ခရသားကြီးတာပဲခွင့်ရတာပါ။ဟုတ်ကဲ့ပါ။ဟိုအခုရေပေးတဲ့ဒီဒီကိုကုညီရတဲ့ဘယ်လိုရင်ထဲမှာခံစားရလဲ။လိုက်လဲဝမ်းတော့ပါလေ။တို့ရဲ့ဆက်ဆက်ကိုကုညီခွင့်ရတဲ့ဘယ်လိုဆိုးရဝမ်းတာလဲ။နာမလို့ခေါ်ပါလေ။မှတ်နေနေလို့ခေါ်ပါ။ဘယ်ဖွဲ့ကြီးရလဲ။ဘယ်ဖွဲ့ဆန်းကြွယ်ဖွဲ့ရတာ။ဟုတ်ကဲ့ဟုတ်ကဲ့။အခုဒီမှာပါလာလို့ကြံနေ။ဒီဘေးတဲ့ဒီလိုဆက်လာဝေးတာပါလေ။ဟောရင်းနဲ့မှဘယ်လိုခံစားရလဲ။တက်လာတယ်လေကြုံမှုတာ။ဟုတ်မယ်ပေါ့အကြောင်းကြီးတော့။ဟုတ်ကဲ့အလုံးစုံဒါပါရွာကိုကလဲဝဲအင်ဂျင်ဘယ်လောက်ရှိတယ်ခန်းမ်းကြီးအဲ့ကလဲဝဲဟိုကအင်ဂျင်6လောက်ရှိတယ်6လောက်ရှိနော်အဲ့လိုလုံးမဟုတ်ဒီတရွာတဲ့ဒီတရွာတဲ့ကိုတရွာဆို40လောက်ရှိတယ်50လောက်ရှိမှာ40လောက်ရှိပါဘူးဒီလောက်ဒါလိုက်ပါရွာရိုက်တယ်တော့မကဘူးကလဲဝဲဘာပဲဘာအပိုင်းလဲကိုဗျာပြောတော့ဦးစု